မာယာတဲ့နှလုံးလေးပဲဘာပြောတာလဲဟောတော်မာယာဟုတ်တယ်အဓိပ္ပာယ်ကဘာပြောတာလဲရွှေဘုံပါလေမာယာများခြင်းနဲ့မာယာဆိုတာဘာပြောတာလှည့်သားတာလှည့်ပြားတာပြောတာအဲ့ဒါလေးကတော်ကောင်းကြီးမြေခွဲမရင်သိတာပေါ့တော်ကောင်းကြီးမြေမိမမာယာဟောယောက်ျားမာယာတဲခန္ဓာရမလီယောက်ျားမာယာကတဲခန္ဓာရတယ်ဟောတော်ရွှေပုပ္ပရောက်မှာပဲကြားဦးတယ်ဟဲ့ရေသွက်လို့ကိုမရဘူးဆိုတဲ့သဘောပေါ့ရွှေပုပ္ပလေဒါဆိုရင်မေးပရစီမိမမာယာနဲ့ယောက်ျားမာယာဘယ်မာယာကပုံများတာကိုနိုင်ကြီးဟမ်မထီဘူးဘယ်မာယာများလဲနှာစီးနေတော့အမလီကိုနိုင်ကြီးနာမစည်းသမ်းပါနဲ့ကိုနိုင်ကြီးတလုံးနဲ့ပြတ်အောင်ပြောစမ်းပါကိုနိုင်ကြီးအိမ်မှာဒကမာကြီးနဲ့ကိုနိုင်ကြီးနဲ့ဘယ်သူကနိုင်တယ်အတူမေးလဲကိုနိုင်ကြီးခင်ဗျားတို့ဒီနေ့ကလက်ထက်တော့မပြောနဲ့ဦးဇင်းတို့အဘတွေလက်ထက်သုံးတွေကတော်ကောင်းကြီးများကြီးဟိုးမေတော်ကြီးတို့ငယ်ငယ်တုန်းကလက်ထက်သုံးတွေကအမျိုးသားနဲ့အမျိုးသမီးနဲ့ဘယ်သူကနိုင်ခဲ့လဲမှန်လားရဲ့အမျိုးသမီးတွေကနိုင်ခဲ့တာဦးဇင်းအဘရှိတယ်ဆုံးသွားပြီဥဖိုးထေတဲ့အမေကြီးကကုတိရှိသေးတယ်80ခွန်လောက်ရှိပြီဦးဇင်းတို့အဘတွေခက်တော့ဟိုတုန်းကအရက်ကောင်းစားတွေဘီယာကောင်းစားတွေမရှိဘူးလေထမ်းရည်ရှိတယ်တစ်ခေါက်လေးနဲ့ထနောင်းကောက်လေးနဲ့ဟိုထညက်နဲ့ရောချက်တဲ့အရက်ရှိတယ်အဲ့ဒါလေးတွေတော့ဘာလို့လဲဓမ္မခက်ဆိုတော့ဓမ္မလူကြီးတွေဆိုတော့မလေးပေါ်ချီချီမှန်နေမနေနဲ့လူကြီးမြည်မလေးဓမ္မခက်ကပြောပါတယ်သိသွားပြီမှန်လိုက်သိလို့လည်းပြောရတာပါဩဇာသိညောင်းတယ်ဩဇာသိညောင်းတယ်တရွာလုံးတစ်နေ့လုံးမှာတော်ကောင်းကြီးမြေအဲ့ဒီနာ10ပိုင်းတစ်ပတ်ချာဦးဇင်းတို့အဖအတန်ကြားတာနဲ့တော်ကောင်းကြီးမြေဘာလို့လဲရှိတ်ဖိမ့်တာဟိုတုန်းကလူတွေကအဲ့လိုမျိုးမှန်လိုက်ဩဇာသိညောင်းတယ်ဒနအင်အားဝပညာအင်အားဝစေတနာအင်အားဝအကုန်ကြီးတဲ့ခါကျတော့ရေပေါ်ရွာပေါ်ဩဇာကြီးချရှိစေတော့အဲ့ဒီမှာအဘတို့ဦးဇင်းတို့ရွာမှာကအရက်အဲ့ဒီထမ်းရည်တွေအရက်တွေမယောင်းအောင်ဟိုတုန်းနဲ့ဦးဇင်းတို့ရွာနောက်ဘက်မှာရွာတရွာရှိတယ်အဲ့ဒီရွာကယောင်းဘာလို့ကသွားပြီးတော့တော်ကြီးညနေရောက်ပြီဆိုပေါင်းတင်းနေနဲ့ထမ်းရည်လေးသွားတောက်တယ်ပေါ့ပြန်လာပြီဆိုလို့ရှိရင်အရည်လေးဝင်လာတဲ့ခါကျတော့အာသက်ရှာဆိုဒီလိုမဟုတ်လားလေးလာပြီဆိုတော့ဟိုတုန်းက40ကျော်အချက်တို့ထွေးညိုတို့ခက်ကိုအဲ့တော့ရွာတဲ့လေဝင်လာပြီဆိုတာနဲ့40ကျော်9နှစ်သွန်းမှာဘာညာနဲ့အဖတို့ဖွဲ့တငယ်ချင်းတတိုက်ကဆိုးလာအဲ့ဒီထဲမှာဦးစင်းအဖနာမည်ကဥပိုးထေတဲ့အတန်ကတော်ကြီးဆာနဲ့တိတ်ကောင်းအဲ့ဒါ40ကျော်ဆိုသူ့အတန်ကထိတ်ဆုံးကကြားဦးစင်းမေကြီးကဒေါ်တောင်းကြီးတဲ့အခုတည်းရှိတယ်မသေးသေးဘူးအဲ့ဒါနဲ့ဘာလို့ကလေးလို့မေးလို့ချင်းအဲ့ဒါအဖတို့ကထမ်းရည်လေးတောက်ပြီးပြန်လာတော့အဲ့ဒီ40ကျော်ချစ်ကအိမ်သားရောက်တဲ့အထိမပြီးနိုင်ဘူးသူကအချိန်ကတက်လာ40ကျော်9နှစ်သုံးမှပြန်ဆုံရတယ်ဘာညာပြီးဆိုးအနာအိမ်သားလည်းရောက်ရောအမေကြီးကသူ့မြီးတွေသားသမီးတွေထမင်းတွေခူးကျွေးနေကြားပြီသူအမျိုးသားအတန်သူ့ယောက်ျားအတန်ကြားလဲကြားရောတလုံးပဲလှန့်អော်တလုံးပဲကိုဖိုးထေပြီးသွားပြီကိုဖိုးထေလို့អော်လိုက်တာတကောင်းကြီးဘယ်ပေါက်ကအမဝင်လာတယ်လည်းမသိဘူးအတန်ကချက်ချင်းပျောက်သွားပြီးတော့တကောင်းကြီးအိမ်ထဲကိုအနားရောက်လာပြီးတော့မဒေါင်းဘာလို့ပြရအောင်မလို့မဒေါင်းနေနေတာပဲဟဲ့ပြသားလေးကိုရမ်းလို့ကြောက်ချက်တော့မလေးကိုနိုင်နာစီးတယ်ဆိုတာယုံကိုမယုံတာမလေးရွှေပုပ်ပါရဲ့သဘောပါရဲ့လားဟဲ့အမျိုးသားတွေနဲ့အမျိုးသမီးတွေနဲ့ဘယ်သူကနိုင်လဲအဲကြောင့်မိန်းမမာယာနဲ့ယောက်ျားမာယာဘယ်မာယာကများတယ်လဲမေးရင်အမျိုးသမီးတွေမာယာကများတယ်ကိုနိုင်အခုမှမဟုတ်ဘူးစပေမှာဒီလဲပါတယ်လောကနီတိဆရာလေးတို့သင်ဖို့ရင်တိမှာပေါ့ဣတိခန္ဓာမှာအမျိုးသားနဲ့အမျိုးသမီးမကောင်းတဲ့နေရာမှာအမျိုးသမီးတွေက8ဆတာတယ်လေ8ဆကျုပ်ပြောတာမဟုတ်ဘူးလောကနီတိကပြောတာရွှေပုပ်ပါရဲ့လောကနီတိကပြောတယ်မကောင်းတဲ့နေရာမှာအမျိုးသမီးတွေကဘယ်နှဆယောက်ျားတွေ8ဆတာတယ်ခင်ဗျားတို့အမျိုးသမီးတွေကအမှန်လား
ကောင်းတဲ့နေရာကိုကိုတော်ရဲ့ဆိုတော့ကောင်းတဲ့နေရာလဲตาတာပဲကောင်းတဲ့နေရာမှာလေးစားตาတဲ့ကောင်းတဲ့နေရာဘယ်နှစဒါဆိုရင်မကောင်းတဲ့နေရာရှစ်ဆကောင်းတဲ့နေရာလေးဆကောင်းတာရောမကောင်းတာရောဘယ်သူတွေကကြီးအตาကအမျိုးသမီးတွေကကြီးအตาကမှန်လားအေးသူတို့အตาမခံဖို့အရေးဆိုရင်နီးတနည်းပဲရှိတယ်ကိုနိုင်ကျွတ်တို့လိုကရုံသုံးဘုန်းကြီးဝက်လာဒီတနည်းပဲရှိတယ်မှန်လားကောင်းပြီမာယာဆိုတာဘာပြောတာလဲဒီညီလေးတွေညီမလေးတွေနားလည်ဖို့လိုတယ်အခုတစ်မျိုးတော့ကြာတစ်မျိုးပြောတာကိုမာယာရှေ့ရင်တစ်မျိုးကွယ်ရာတစ်မျိုးပြောတာကိုမာယာလူတစ်မျိုးမလူတစ်မျိုးပြောတာကိုမာယာမှန်လားယနေ့ခေတ်အဲ့ဒါတွေသိမပေါ်ဘူးလားဘုရားတို့ရဟန်းတန်ဃာတွေလည်းထို့သူပဲတရားတော်ကြီးကိုမရှိတဲ့ဂုံတွေကိုတရားတော်ကြီးရှေ့ဟန်ဆောင်ပြီးတော့ပြောရဲ့အဲ့ဒါမာယာဖရာဓမ္မလို့တရားတော်မလားလို့လှုပ်ပြီးတော့မကောင်းတဲ့အလုပ်တွေလုပ်နေရင်လည်းအဲ့ဒါမာယာမှန်လားဗဇက်ကဖရာလှုပ်ပြီးလက်ကကာယလှုပ်ရင်လည်းမာယာကြောက်စရာမကောင်းလားရွှေဘုံပါရဲ့ဒီတွေရှင်းတာတော့တလောင်မရှင်းဘူးကျုပ်စေတနာပါနဲ့ကြာနာပြောနေတယ်ဆိုတာမသေးကြဘူးလားဒါကြောင့်ဒီမာယာဆိုတဲ့စိတ်ကလည်းပဲတရားတော်ကြီးရဲ့ရင်မထဲမှာကိန်းနေရင်စိတ်ချမ်းသာမှုရပါမလားဒါကြောင့်ဘယ်တော့မှမာယာတရားတော်ကြီးရဲ့ရင်မထဲမှာမကိန်းစီနေတရားတော်ကြီးထားရမယ်တရားလားပယ်ရမယ်တရားလား